ကဲမျိုးတွေအားလုံးပဲမင်္ဂလာပါလင်းအောင် channel ရနေပြီးတော့အားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဗျာနော်ကဲမနက်က38ဝမ်းချင်းကို38တဲဆင်းနေဗျာနော်အောင်ပါပြီ38အောင်ပါတယ်မနက်က38ဝမ်းချင်း38ပတ်တီကို38ဆင်းနေ38ထွက်ပြီးတော့38မူရဆိုရင်တော့အနောက်မှာတော့အပူးရှိတယ်ကလင်နာထဲမှာလည်းတွေ့တယ်တိပူးတွေပါလိုက်တယ်ပြီးတော့38ရဲ့အနောက်မှာ6ဘူး4ဘူး3ဘူးဆိုပြီးလိုက်တာလည်းတွေ့တယ်နော်ဒါပေမဲ့ဒီ formula အရတော့ကျွန်တော်အကောင်းဆုံးရွေးထားတဲ့အပူ3ခွက်ရှိတယ်เนาะအပူသမားတွေအတွက်လည်းညနေခင်းပေါ့เนาะပြီးတော့ကျွန်တော်အခု key chain တစ်ခွက်ကောင်းကျွန်တော်ခေါ်ပေးမယ်เนาะအားလုံးပဲမျိုးတွေအားလုံးပဲဝင်လာခဲ့မယ်ဗျာเนาะ18ရက်နေ့ညနေခင်းနေပါဝင်လာတဲ့လက်မလေးနှိပ်မယ် share လေးရတဲ့မျိုးတွေအားလုံးပဲ share လေးလုပ်မယ် subscribe လေးမနှိပ်ရသေးရင် subscribe လေးအားလုံးပဲနှိပ်ပြီးမယ်ဗျာเนาะညနေခင်းမှာထပ်ပြီးတော့အောင်ကြမယ်เนาะညနေခင်းအတွက်18ရက်နေ့ညနေခင်းအတွက် share 1 chain share key chain တစ်ခွက်ကောင်းခေါ်မယ်ဟောအရင်ဆုံး1 chain ခေါ်ပေးမယ်နက်ကမော်ဒယ်နာနက်ကထိပ်သီးအပိတ်တူလို့တုံညာဆင်းတာเนาะကျွန်တော်မနက်ကကျွန်တော်ပြောတဲ့ဗီဒီယိုထဲမှာလည်းပါတယ်ဗီဒီယိုလေးကဘယ်တော့မှမကြောက်9မိနစ်လောက်ပဲရှိတာเนาะပြီးအောင်ဟိုဗီဒီယိုလေးကိုပြီးအောင်ကြည့်သွားပြီးတော့ဟိုတေချာလေးနားထောင်ပေါ့เนาะမနက်ကအဲ့လိုမျိုးအပိတ်ထိပ်ပိတ်တူလို့လည်းတုံညာဆင်းတာလည်းပါတယ်เนาะကျွန်တော်မနက်ကအဲ့ကြောင့်တုံညာ8အချိန်ကင်နေတာเนาะကျွန်တော်ဒီဗီဒီယိုကကြတော့ညနေခင်းမော်ဒယ်အင်တာနက်ကိုတော့မမီဘူးထိုင်ဝမ်ကနန်းကတော့ဒီလေးထွက်တယ်တကယ်လို့ဒီညနေခင်း2နာရီကနန်းပေါ့နော်2နာရီကနန်းမှာမော်ဒယ်အင်တာနက်မှာအပိတ်တူတာတို့ထိတ်တူတာတို့ဒါမှမဟုတ် break တို့ဆင်းရင်အပူးတုံညာပြန်ကြတတိထားเนาะကျွန်တော်ကြိုပြောပေးခဲ့တာကျွန်တော်ဟိုဗီဒီယိုကကြတော့ညခင်း2နာရီထိုးစောင်းလို့မရဘူးเนาะကြိုပြီးတော့တင်ပေးရတာဆိုတော့เนาะတကယ်လို့ဒီ2နာရီကနန်းမှာ break တို့အပူးတုံညာတို့လာတဲ့ခါအပူးတုံညာထိတ်အတူတာတို့အပိတ်တူတာလာရင်အပူးတုံညာပြန်ကြတတိထားမယ်เนาะဒါတစ်ခါလေးကြိုပြောပေးခဲ့တာဒါတကယ်လို့ထွက်လာခဲ့တဲ့ခါကျရင်ထွက်လာရင်ပါလိုက်လို့လိုက်ရမှမသိဘူးဖြစ်နေမှာဆိုလို့เนาะကဲညနေခင်း18ရက်ညနေခင်း1ချိန်က39ချိန်39ပတ်တီ39ချိန်39ပတ်တီ18ရက်ညနေခင်း1ချိန်က39ချိန်39ပတ်တီ39ချိန်39ပတ်တီအထီကြီးက13984ကီအထီကြီးက13984ကီ39နဲ့ကပ်ပါเนาะ13984ကီ39နဲ့ကပ်13984ကီ39နဲ့ကပ်ပါမနက်တစ်လုံးညနေ3ထားပါရှေ့ဘက်ကတော့ဒါမျိုးမထွက်ပါဘူးမယ်တပတ်ကျော်မှပြန်ပြီးတော့လာနိုင်တယ်เนาะမနက်ကထွက်တဲ့နှလုံးကိုညနေတစ်လုံး3ပြန်ထားမယ်เนาะဒါမျိုးပေါ့တော့ညတစ်လုံးပါရှေ့တစ်လုံးပါဒါမျိုးပြန်ဆင်းနိုင်တယ်เนาะကဲ13984ကီ39နဲ့ကပ်မယ်မျိုးတွေအားလုံးပဲ comment ထဲမှာ like ပြီးတော့မှန်ပေးခဲ့ဦးเนาะပြီးတော့လာဘူးပေါက်လေ comment ထဲမှာမှန်ပေးခဲ့အောင်เนาะဘယ်လောက်ဘူးပေါက်ကြလဲကဲ3ဘက်ဒီတစ်ခွက်ကောင်းက30တစ်ခွက်ကောင်းပါ6ဘက်ဒီတစ်ခွက်ကောင်းကကြတော့61တစ်ခွက်ကောင်း3ဘက်ဒီက30တစ်ခွက်ကောင်း6ဘက်ဒီက61တစ်ခွက်ကောင်းပါ3ဘက်ဒီတင်ခွက်က30 6ဘက်ဒီတင်ခွက်က61ကီချင်းကတော့ကတ်မပေးတော့ဘူးเนาะစောနေကြအတိုင်းပဲကီချင်းလေးကတ်ပြီးတော့ကစား3ဘက်ဒီတစ်ခွက်ကောင်း30 6ဘက်ဒီတစ်ခွက်ကောင်းက61เนาะကလင်ဒါဖော်မြူလာကြတစ်ခွက်ကောင်းကြတော့59တစ်ခွက်ကောင်းပါကလင်ဒါဖော်မြူလာကြတစ်ခွက်ကောင်းက59တစ်ခွက်ကောင်းကလင်ဒါဖော်မြူလာကြတစ်ခွက်ကောင်းက59တစ်ခွက်ကောင်းပါเนาะကလင်ဒါကြက59ကဲဟုတ်ပြီကျွန်တော်အပူ3ခွက်ပြောမယ်အကြိုက်ဆုံးရွေးထားတဲ့အပူ3ခွက်ရှိတယ်18ရက်ညနေခင်းအတွက်အကြိုက်ဆုံးရွေးထားတဲ့အပူ3ခွက်ရှိတယ်เนาะအဲ့ဒါက1ဘူးရယ်6ဘူးရယ်ခွန်ဘူးရယ်ပါเนาะအပူ3ခွက်1ဘူး6ဘူးခွန်ဘူးဒီ3ခွက်ကိုအပူထိုးရှင်တဲ့မျိုးတွေဒီညနေဒီ3ခွက်ကိုတင်ထိုးမယ်ဒါမှမဟုတ်ကီဘူးချိန်မှုကြိုက်တာဆိုရင်တော့ကိုကြိုက်တဲ့အပူထည့်ပြီးတော့ထိုးเนาะကျွန်တော်တော့တီးတန်းဆိုရင်တော့1ဘူးရယ်6ဘူးရယ်ခွန်ဘူးရယ်ကိုကြိုက်တယ်เนาะအပူ3ခွက်1ဘူး6ဘူးခွန်ဘူးကဲအားလုံးပဲဒီညနေမှာလည်းเนาะအားလုံးပဲပေါက်ကြပါစေဗျာเนาะကျွန်တော်အားလုံးပဲအဆင်ပြေကြပါစေကျွန်တော်ဗီဒီယိုလေးတော့လောက်ပါပဲပြီးတော့ကျွန်တော်3ရက်ဟူးမကြော်ပေါ့နော်ဒီလုံးခွေရတဲ့ကွက်ကောင်းရဲ့အဖွဲ့ဝင်ချင်းတင်တဲ့ဆိုတဲ့မျိုးတွေကဝင်လို့ရသေးတယ်เนาะကျွန်တော်ရဲ့ဖုန်းနံပါတ်လေး comment ထဲမှာပြပေးထားမယ်เนาะဝင်ချင်းတဲ့မျိုးတွေဝင်လို့ရပါသေးတယ်เนาะအားလုံးပဲတက်တာပါမျိုးတွေအားလုံးပဲလက်မလေးတွေအများကြီးနှိပ်ပေးခဲ့ပါ subscribe လေးမနှိပ်ရသေးတဲ့မျိုးတွေအားလုံးပဲ subscribe လေးနှိပ်ပေးခဲ့ share လို့ရရင် share လေးလုပ်ပေးခဲ့အားလုံးပဲတက်တာပါเนาะ